ဒီမှာကျွန်တော်တို့ကဒီမှာဝင်လာကြတော့အပေါ်လုံးကကျတော့ဟိုလူအရာ၃၅၀ဆိုဖြစ်ပါတယ်ဒီမှာပါလေးပါလေးဆိုတော့မတ်စ်ပါမယ်ပါရာစတမောပါမယ်နာဗီလိုစီဗီပါမယ် ဒီလူတွေအဖေ့အစည်းရှိပါတယ်စားကြတယ်နဲ့သူတို့နဲ့မတူပိနေတဲ့စေဆိုတော့တခြားအခုကတောက်ကလာမှာကပိုင်းစေဟိုပြင်းနေတယ်ဆိုတော့ဒီမတောက်ပြင်းနေတယ်ဆိုရင်ဥပမာစာမောက်တို့တို့မဝင်နေဘူးဆိုပါစာမောက်တွေဟိုတို့တို့ကစင်ပြေနေနာဗီတာအားစေတယ်ဆိုတော့ပိုင်းတော်စီတွေလည်းအားစေတယ်ဆိုရင်တို့တို့တဲ့ခုတည်းအားတွေတောက်ပါတယ်ပေါ့နော်အဲ့လိုပေါ့နော်ဒီလိုဖြစ်နေတာပါစေပစ္စည်းတွေဈေးတက်နေလို
Ini kan cara cerana di mas mas di mas nanti dia tesis ini deh. Nabi doh di oh tercari di sini mungkin nanti di sini deh. Pono mesti sini tarik dulu di letih gomen di kejauh di sini deh. Pono nabi doh di cerana doh oh aku cakap di mahupun ya now tele doh doa ini doa itu punya kita boh masih siapa deh.